မွေးမြူမှာရှိတဲ့ရွှေစားလေးကြောင်းတိုက်ဆရာတော်ကမွေးခင်အတွင်းကမွေးရဲ့ဆေးဖြတ်ချင်သူတွေကို မွေးစာထုတ်စီဝါရီအခမဲ့ထုတ်ပေးနေပါတယ်ခွန်စောဦးတရံပြပို့ထားပါရစေ။ရှမ်းပြည်နယ်မြောက်ပိုင်းမွေးမိတ်ခရိုင်တွင်ကမွေးစေတုံးဆွဲနေသူတွေအနေနဲ့ဆေးဖြတ်ချင်နေဆိုရင်မွေးမိတ်မျိုးဝမှာရှိတဲ့ရွှေစားလီကြောင်းတိုက်မှာမွေးစာထုတ်စီအခမဲ့ထုတ်ပေးနေပါတယ်။ဒီနေ့ဒီချိန်ခါမှာကျွန်တော်မွေးမိတ်နေတယ်မှာမွေးစေတုံးတဲ့လူတွေအရန်ပေါ်လာတော့ကြတော့ကိစ္စလေးကလှုပ်လိုက်ရင်
ေထည့်ပြီးတော့ဆေးဖြတ်တဲ့ကိစ္စကိုဆောင်ရွက်ပေးနေပါတယ်။မုံမိတ်ခရိုင်မှာမွေးရဆေးဖြတ်ပြီးတဲ့စခန်းတွေမရှိပါဘူး။ဒါကြောင့်မွေးရဆေးဖြတ်ခြင်းသူတို့ဟာနိစ္စရဆေးမီတို့တွေတိုင်းရင်းဆေးတွေတောက်ပြီးဆေးဖြတ်နေကြရလို့အခုလိုမျိုးမွေးရစားထိုးဆေးထုတ်ပေးတာဟာဆေးဖြတ်ခြင်းသူတွေအတွက်အကျိုးရှိလာတယ်လို့ဆိုပါတယ်။ကျွန်တော်ခွီတီတုံးဆဲတာတော့တုံးနှစ်လောက်ရှိပါတော့။အဲ့လိုမလောက်ရဘူးဆိုရင်လည်းအဲ့ဒီဟိုတင်းကိုဖျားတယ်နားတယ်ကြိုက်တာပေါ့ဒီမှာဆေးရသူလူလူပြီးရဲဆိုတာနဲ့အဲ့ဒါဆိုအဲ့ဒီဆေးနဲ့စမ်းကြည့်မယ်မြေတုံးရလောက်ဆိုရင်ကိုပြလောက်ပြီးလို့ကိုထင်မလားလေနောက်ထပ်လာရင်နောက်ထပ်တပတ်ပေါ့ကိုရလောက်ဆိုရင်ကိုဘာလို့ဆိုကျွန်တော်ဆေးရလာကိုနီကွန်ဝါဝဲဒီဟဝဲနဲ့မန်းဆေးတီတောက်ပါတောက်နေအဲ့လိုလှုပ်နေတာကိုဟန်းတော့ကိုမွေးရစားထိုးဆေးကိုတနေ့လာနဲ့တောက်ကြနေတယ်မှာထုတ်ပေးနေတာပါဆေးလာထုတ်သူဦးရီဟာရှိလာပိုင်းမှာ150လောက်ရှိပြီးအခုလာပိုင်းအတွင်းမှာတော့60နဲ့80ကြားမှာရှိနေပါတယ်ဒီဈေးထုတ်စားတဲ့တရင်ကားပေါ့လေအချိန်ဟိုအိတ်ထက်ပတ်စံလည်းတိတ်မကုန်မူရဈေးဘောက်လည်းတိတ်မတန်းတားတော့ဘူးပေါ့ဒီဈေးရှိလို့ရှိရင်ဟိုမူရဈေးမတုံးရခြင်းနေဂယုမဆိုင်ဘူးဆိုပြီးမှဒီဈေးအကူနဲ့ပဲအချိန်ပြည့်ထုတ်စားနေတာပေါ့လေနေရာတိုင်းမှာဒါလိုဈေးထုတ်ပြီးနေလို့ရှိရင်ရန်ကောင်းတယ်မုံမိတ်ခရိုင်အတွင်းကကျေးရွာနဲ့မြို့ပေါ်တွေမှာပါမွေးရဆေးတုံးဆွဲသူတွေအများအပြားရှိနေပါတယ်အခုမုံမိတ်ရွှေစာလီကျောင်းတိုက်ကမွေးရစားထိုးဆေးထုတ်ပေးတာဟာနိစ္စရမြို့ပေါ်ကဆေးတုံးဆွဲသူတချို့လောက်ကိုသာထုတ်ပေးနိုင်တာပါဒါအပြင်မွေးရစားထိုးဆေးဝယ်ရတာလည်းခက်ခဲနေပါတယ်ဒါကြောင့်တက်ဆိုင်ရာအဖွဲ့အစည်းတွေကမုံမိတ်နယ်အတွင်းမှာမွေးဆေးဖြတ်စခန်းတွေဒါရောက်ဖွင့်လှစ်ပေးဖို့ဒေသခံတွေကမျှော်လင့်နေကြပါတယ်ကျွန်တော်ခွန်စိုးဦးပါ